ဩဒံဓမ္မေသတံကိံသဝိပတံနေနစေတတ္တ။ဩန္တိနဝန္ဒနာမာနာပုသသတ္တကရပါသဏဟုတောဇံကံပါဠိလာရှိတိနေအနိရှေခုတ်ချင်းဤတ္တယာဘုဆုတ်ချင်းဤတ္တယာကောင်းစွာယုတိပြုချင်းဤတ္တယာဖြစ်တော်မူသောထယာမြတ်ဆောင်းယရဏတရားမြတ်ဆောင်းယရဏတင်္ဂမြတ်ဆောင်းယရဏသောကုံသော နရနမေသောမရောအန္တရာယချုပ်လစေသောမူယရှိကိုပူဇော်ပုညောမန်သောကရောလဇယယသောဗုသဝန္တဗနာမကုတုကံစေတနာနရနကောသောမနှင့်တကွာငါဘာသောတိလကိုသောတိတတန်သောတိတံကုတုကံစေတနာဩဇာလတန်သောတရားဟောကိုမတ္တကြသောဓမ္မဒေါနကုတုကံစေတနာ နေဆိုင်ရဇတရာရောကိုကျင့်ကြံကြိုးစားပွားများအထောက်ချသောဘာဝနာမယကုတုကံစိတ္တနာဤစိတ္တနာပေါ ंस ုမြက်ကောင်းမှုတွေကြောင့်တရားနာပြိတ္တံပေါင်းတင်တော်ကောင်းလို့ဒီဤဤဣချင်းကာမဆာ၍နေဗံရောက်သည့်ဘဝတိုင်းအောင်ဘေက္ခတိန်ယံခတိန်အန္တရခတိန်ချောင်းချံခတိန်တို့မှကံကတိန်ကရုံငိမ့်ပြိတယံမယရှိသေးသောရုကုန်တိန်စိစိတ်မြံကုန်ရရှိရာကျင့် ယ ائ စီပိတော်ရုကုန်သိစေမြံကုန်လည်းပဲရန်သည်မြောင်းကားတော်ဒီမလုံယူမနှောက်ဆက်မပစ္စည်းရကျန်အရာခြေတတော်တိရံကုန်ဓမ္မာရီကုန်ပညာကုန်တို့ကိုယ ائ စီရကျန်ယ ائ စီပိတော်တိရံကုန်ဓမ္မာရီကုန်ပညာကုန်တို့တိအမြဖြူစင်းပြတဲ့ရန်ပရားဆရှိတော်ရိယတောကောင်းတို့ဤကိအောင်စံပေါ်ဝတ်တော်မဘုနှစ်ဘံကိုလွယ်ကူတော်အကျဉ်လက်မြန်တော်တိညာတို့ဖြင့်ရလွယ်ကြောက်လွယ်မြမောက်ပြွယ်နိုင်ကြသည့်จิตစီ ဘေးဆုနဲ့ပြရပါလို့ရှင်းပြပါလိုက်ဆုံးမှာမေယံဘာနေမေယံဘာနေတန္တာရထန္တာရဝဋ္တဒုက္ခတောဝဋ္တဒုက္ခတောမောစနာထာယမောစနာထာယဣတရณีနတဟဣတရณีနတဟအင်စတိလံတစ္စတိလံသမာရိယာမသမာရိယာမအရှင်မြတ်ဖေယျ ရှင်မြတ်ပြီယာပြီတော်များသည်ကြော်များသည်ဟောနာတေယျာတီဒုက္ခဘေရုမဒုက္ခပြီရုမခင်းဝိယာမှန်ဝိယာမှန်ညနေဘန်ကိုညိတန်တောင်းတជីတန်တောင်းတယောက်လိုလာ၍ယောက်လိုလာ၍ခယာတေယျာယာတေယျာ တန်ခါအာဖြင့်တန်ခါအာဖြင့်ရတနေကုန်ရတနေကုန်သုံးပါးနှင့်တကွာသုံးပါးနှင့်တကွာအင်္ဂါ၅ပါးနှင့်အင်္ဂါ၅ပါးနှင့်ပြေဆောင်သောပြေဆောင်သောဣလာရောမြတ်ကုန်ဣလာရောမြတ်ကုန်စင်သုံးခံယူစသုံးခံယူသောက်နိပါ၏သောက်တိပါ၏အရှင်မြတ်ဖေယံ အမြဲပြာတိတရဏေနတဟပိသဒီလန်ဓမ္မသရုက္ခကတောအပမန္တေနတမ္မာဒိဌာပါမမဏိပါရှေပြာ7ရက်ဇလာပိုင်း2022ခုနှစ်လဲကူမြို့နယ်ဟောင်း၅ချိန်မြောက်အွန်လိုင်းတရားစခန်း၌လဲကူမြို့နယ်ပြည်ပဆိုင်ရာဘော်ဒီအင်းရင်းရိုက်တာဆရာတော်စင်ကိလန္ဒာ ဓမ္မဓာနပြုလို့ဒီတရားတော်ကတရားကောင်းမှုအကြောင်းတရားဒေသနာတော်နမိတ်ရအောင်ဘယ်လိုရှင်းရမလဲဆိုတဲ့တရားဒေသနာတော်ဘုရားသခင်ကတရားမှန်များရှင်းပြသူဟာတရားတော်ကအေးမြချမ်းသာ တရားအထုချိနုဝန္တာဆောင်ယူပေခင်ဝေပေဒုက္ခတဲ့တရားကျင့်နေလိုက်တဲ့ပုဂ္ဂိုလ်တဲ့တရားကျင့်နေလိုက်တဲ့ပုဂ္ဂိုလ်မြတ်စွာဘုရားတခင်ကတရားကအအေးတရားဖြစ်တယ်တရားမောင်များရှင်ဘောဓ၀ါတရားတော်ကအေးမြချမ်းသာအအေးတရားကိုအအေးနဲ့မှတ်မှအစင်ပြေတယ်အပူရင်နဲ့မှတ်ရင်အစင်မပြေဘူး အဘူရေဒောနာပါရေတုံသောကိလေသာရေဤ theme အဆင်ပြေတဲ့အပူသွှားတဲ့အဆင်မပြေဘူးတရားကအအေးတရားကိုအအေးနဲ့မှတ်မှအဆင်ပြေတဲ့အပူរីနဲ့မှတ်ရင်အဆင်မပြေဘူးအပူရိယကိလေသာရေအာရမန်ကိလေသာတွေကပါရေတုံသော ကိလေသာအချင်းချုပ်7ပါးရှိလိုက်တဲ့အခါတရားထိုင်နေလိုက်တဲ့အချိန်မှာလိုရင်းချုပ်4ပါးပြောလိုက်တဲ့ကံမှာမနှေးရလဲပြောခဲ့တယ်ဒီနေ့လည်းပဲထပ်ပြောရအောင်ပါပဲဖြစ်တယ်။တရားထိုင်တဲ့ကံမှာနမိတ်ကိုလူချင်းနဲ့တော့ပါနဲ့မှတ်နဲ့နမိတ်မလာတဲ့ကံတော့ဒမဖြစ်နဲ့နမိတ်ကလာမလာပါမလာရမလာ ထရံကမြင်မှမြင်မှမလားဆိုရိုက်တဲ့တန်တရာဝီစီကိစ္ဆာမောဟလည်းမဖြစ်စေနဲ့ဒီတကထိုင်တာလဲငါပါမမတွေ့ဘူးနောက်တကထိုင်တာလဲပါမမတွေ့ဘူးကိုကိုကိုမကြေနပ်တဲ့မာနနဲ့လဲမမှတ်နဲ့အာဒီလိုလောဘရဲ့ဒေါသရဲ့မောဟရဲ့မာနရဲ့ဒီလေးပါးနဲ့မမှတ်နဲ့ မိမေအိမ်မန်နေစုံကကျင့်တုံးလာတဲ့အမှုအရာတွေတဲ့ခုနေချိန်မှရိုက်တာရောက်လို့စိတ်မှာပေဖြောက်ရှောင်းတိုင်းစေတဲ့တရားထိုင်နေလိုက်တယ်ဆိုကြပါတော့ရိုက်တာရောက်နေလိုက်တယ်မိမိအိမ်မန်နေစုံကလောဘတွေဒေါသတွေမောဟတွေမာမာနတွေနဲ့နေကြတယ်စိပွားရှာတဲ့ကာမလောဘနဲ့ရှာကြတယ် ကာဂာရမာဆင်မပြေလာတဲ့ကာမမိတ်ဆွေတင်ကားရိပေါ်ဖောက်တယ်ရိအပေါ်အလောတမရိပေါ်မှာဒေါသဖြစ်တယ်ဘယ်လိုရမလဲဆိုလိုက်တဲ့စိတ်ကူးရင်အတွေးမျိုးစုံမောဟရင်းဖြစ်တယ်။ရပြန်လိုက်တဲ့အက္ခာမာလည်းပဲငာမှုရတယ်ဆိုပြီးတော့မာနာရိကိုယ်ကိုယ်ကိုယ်အထင်ကြီးတယ်။မိမိအိမ်မှာနေစုံကကျင်တုံးလာတဲ့အမှုရတယ် ခုနေ့ချိန်မှာရိတ်တာရောက်လို့စိတ်မှာပဲဖြောက်ဆောင်နိုင်စေတဲ့မဆောင်နိုင်သူယောဂီများလေလိုက်တဲ့နဲ့တွေ့ရင်လေတဲ့လိုင်းဒန်လေးတန်းအသိဉာဏ်ရလို့အမြိုက်တမနဲ့ဝေရမလေးတဲ့ပင်လေရေကိုသွားတဲ့ကမ္ဘာလိုင်းနေလေးလေးရှိတယ်လိုင်းနေလေးလေးရှိတယ်လိုင်းနေလေးလေး မိတ်တော်လို့ရှိရင်ဆက်လေမှောက်သွားမယ်လှေမှောက်သွားလို့ရှိရင်လူသည်အာရမရေးတဲ့အောက်တဲ့ရောက်သွားတဲ့ရောတရားထိုင်နေယောဂီကလည်းဒီတိုင်းပါပဲတဲ့နမိတ်ကိုလိုခြင်းနဲ့လောဘဆိုင်တံမမိစေနဲ့နမိတ်ကိုလိုခြင်းနဲ့လောဘလှိုင်းတံမိသွားမယ်ဆိုလို့ရှိရင်လောဘနဲ့ဒေပြိတ်တာပြိတဲ့တရားမာယင်းနဲ့ နမိတ်ကိုလိုချင်တဲ့လောဘလှိုင်းတံမိပြီးတော့ဒီဆုံသွားရင်ပြိတံပဲရောက်သွားမယ်အောက်ရောက်သွားမယ်နမိတ်မလာတဲ့ကာမဒေါသဖြစ်နေလိုက်မယ်ဒေါသလှိုင်းတံမိပြီးတော့ဒီဆုံသွားရင်ငရဲပြည်ကြတော့မယ်မောဟလှိုင်းတံမိပြီးတော့ဒီဆုံသွားရင်တဲ့တိရိစ္ဆာန်ပြိရောက်သွားမယ်အရာကြောင့်မို့အာရိမဘယံတိုင်းနေလိုက်တဲ့ချိန်မှာလောဘလှိုင်းတံရောဒေါသလှိုင်းတံရော မောဟလိုင်းတံရောမမိစေနဲ့မာနလိုင်းဓမ္မိတော်လို့ချင်းရောက်ရဘောวะဖြစ်ရဘောမှာယုံညာနဲ့အမျိုးနယ်ဆင်းရတဲ့အမျိုးနယ်အာရိမလန်ပေးပါတဲဆုပ်လေးနဲ့တဲကုံလေးနဲ့နေရမယ်ယုံညာနဲ့အမျိုးနယ်ဖြစ်သွားမယ်အာရာကြောင့်မမိမိအိမ်မနေဆင်းတော့ကကျင်တောင်းလာတဲ့အမှုရတဲ့ခုနေချိန်မှာရိုက်တာရောက်လို့စိတ်မှာပေဖြောက်ရှောင်းတိုင်းစေ မဆိုင်နိုင်သူယောဂီများလေလိုက်တန်းနဲ့တွေ့ရင်လေတဲ့လိုင်းတန်းလေတန်းအသိဉာဏ်ရလို့အမြိုက်တမနဲ့ဝေရမလို့တဲ့ဘေဘုိနိဗ္ဗာန်နဲ့ဝေရတတ်တယ်တဲ့အာရာကြောင့်ပေါ့ရောပန်လိုက်တန်းနေသောတာလိုက်တန်းနေမောဝါလိုက်တန်းနေမာနလိုက်တန်းနေမမိစိနဲ့ဘယ်လိုမှမှားရမနိုင်ဆုံးတော့တရားအထုကြည်နုဝန္တာတဲ့ကြည်နုတယ်ဆိုတာသောမနတ္တ ဝန္တာရေဆိုတာတဲ့ကြည်နူးရေဆိုတာပီတိဝန္တာရေဆို random မနတ္တာလူပွားကြီးရောက်လာလို့ဘယံတန္တနာတော်နဲ့တွေ့ကြုံရလို့မို့တရောကောင်းတရား गुण အားချနေရလို့မို့ဘယံပစ္စေကဗုဒ္ဓရိယတရောကောင်းနေရသွားရလန်းကြောင်းကိုငါလိုက်နေရပေတဲ့ဘယံပစ္စေကဗုဒ္ဓရိယတရောကောင်းနေရအချင်းမျက်ကိုငါကျင့်ကြံနေရပေတဲ့ဆိုပြီးတော့ဝမ်းမြောက်ဝန္တာစွာ အားရမတော်မနာတာနဲ့တဲဆွေလန်းစွာပိဋိအရိအေတရားနှစ်ပါးနဲ့မှတ်ပေးရမှာဖြစ်တယ်အရိအေတရားနှစ်ပါးနဲ့မှတ်ပေးမယ်အာဆိုလို့ရှင်ရနှမိတ်မလန်သေးတဲ့ပုဂ္ဂိုလ်ကလည်းပဲနမိတ်ရလာမှာရောက်လာမှာဖြစ်တယ်ရန်လာလျောက်လာလိုက်တဲ့ပုဂ္ဂိုလ်နမိတ်အာမကောင်းတဲ့ပုဂ္ဂိုလ်ဆိုလို့ရှင်ရပဲနမိတ်တည်းအာကောင်းလာမှာဖြစ်တယ်လင်းလာမှာဖြစ်တယ်ဝင်လာမှာဖြစ်တယ် အားရအေတရာနှစ်ပန်းနဲ့ပတ်ပင်နှပ်ပေးမယ်ဆိုလို့ရှင်ရံသောင်ယူပေကင်းဝေပေဒုက္ခတဲ့ငရေတ္တရိသံပြိတ္တာအသူရကေဆိုရက်အပယ်လေးပုံမေးမှလည်းပဲကင်းဝေမှာဖြစ်တယ်တာရကအနေနဲ့ပြောရမယ်ဆိုလို့ရှင်ရံဖယံလက်တဲတော်ရုံကဖယံလက်တဲတော်ရုံက တို့ဒဒလူလင်နဲ့တောင်းတင်းမြို့မှာနေလိုက်တဲ့ရာဇဂိုမျိုးကိုသွားတယ်။ရောက်ပါပြည့်တဲ့အိမ်ကိုရောက်တယ်။ရောက်ပါပြည့်တဲ့အိမ်ကိုရောက်လိုက်တဲ့ချိန်မှာညနေနေဝင်ရိုးကြီးရောက်သွန်းလိုက်တဲ့။ရောက်ပါပြည့်တဲ့အိမ်ကိုရောက်လိုက်တဲ့ချိန်မှာသမိန်အိမ်တော်ရဲ့ချက်ထားနေလိုက်ကြတာပုကနောက်တေရောလူတွေရောအာရိမအများစွာချက်ပြုတ်နေလိုက်ကြတာချက်ပြုတ်နေလိုက်ကြတာကို ဒီပေးလိုက်တဲ့အကြောင်းတော့သုဒ္ဒရာလူလင်ကရောက်ပန်းဖြစ်တဲ့ပုဂ္ဂိုလ်ကိုမေးတယ်ညီလေးတဲ့မင်းတို့အိမ်မှာဓမိန်ဟင်းတွေချက်ပြုတ်နေလိုက်ကြတာအားဒီမှာလူတွေများစွာရှိတာပဲဗာဂိဿရှိလို့တော့ဗာဂိဿရှိလို့တော့မေးလိုက်တယ်ရောက်ပန်းဖြစ်တဲ့ပုဂ္ဂိုလ်ကအကိုကြီးတဲ့ပြောလိုက်တာကရောက်ပန်းဖြစ်တဲ့ပုဂ္ဂိုလ်ပြောလိုက်တာကအကိုကြီး ကျနော်တို့မြို့မှဂေါရမဘယံတခင်ကြွလာလိုက်တယ်။ယာတကျိုးနေမလံမကန်းကတောထဲမှာတရင်တုံနေတိုင်း၌တယ်လမ်းမှန်တုတ်တန်ကြီးတဲ့ရှိတယ်။ဘယံတခင်ကြွလာတော့ဘယာမှုရှိတယ်တံဃာတော်၏အိမ်ပင့်ပြီးတော့ဆုံးကမဲ့လို့မို့အာကန်ဓုကဒါနလည်းဖြစ်တယ်တန်ဓိကဒါနလည်းဖြစ်တယ်လို့ရောက်ဖမ်းဖြစ်တဲ့ပုဂ္ဂိုလ်ကပြောကြမ်းလိုက်တယ်ပြောလိုက်တယ် အားရမှာယဟံ ज्व လာလူတ္တံတာတဲ့ခြံသာများကြောင့်အကျင့်ဒီတဲ့ဘုရားတကင်း ज्व လာလိုက်တဲ့ဘုရားတကင်း ज्व လာလို့လူတ္တံနဲ့ခြံတန်္ကာရောတွင်ဘုရားအားထောင်နေလိုက်တဲ့ပုဂ္ဂိုလ်ရေ ज्व လာလို့မဟုတ်လူတ္တံလိုက်တဲ့အဲ့ဒီလိုလူတ္တံလိုက်တာကလည်းပဲခြံသာများကြောင့်အကျင့်ဒီတဲ့အာကန်နုကဒါနလည်းဖြစ်တဲ့တန်ဋိကဒါနလည်းဖြစ်တယ်လို့ ယောက်မဖြစ်တဲ့ပုဂ္ဂိုလ်ကပြောပြလိုက်တဲ့အကမ္ဘာဘဝများဆော့ကပါရမီတော်တွေကဖြည့်ကျင့်လာလိုက်တဲ့အခါရောက်တော့သူရတလုလင်ရဲ့တန်တာမဖယားဆိုရဲအတန်ရင်းလဲကြမ်းလိုက်ရောတဲ့ဖယားဖူးခြင်းနဲ့စိတ်တည်းတဲ့ရှင်တယ်။မတဘောင်းပွပွလာလိုက်တဲ့ဖယားကိုဝမ်မြော့ဝန္တာစွာတောမနတ္တညတဲ့ရှင်လန်းစွာပီတိ အားရစ်လိုက်ခြေပြောင်းလာလိုက်တဲ့အချိန်မှာတုဒ္ဒံတလှုပ်လွန်ရဲ့တဏ္ဍာမမျက်ွယ်စေမှာဘာတရားမှာမှတ်ရသည်ဘဲနဲ့နမိတ်တွေအယောင်အလင်းတွေပေါ်လာလိုက်တယ်။နမိတ်တွေအယောင်လင်းတွေပေါ်လာလိုက်ကြဖယောင်းကိုဝံမြဝန္တံဆွာဘူးမဲ့နေတဲ့ရှင်လန်းဆွာဘူးခြင်းနဲ့စိတ်တွေတဖွမ်းဘောပေါင်းဖြစ်ပေါ်လာလိုက်တဲ့ကာမ နမိတ်တွေအယောင်လင်းနေရာလာလိုက်တဲ့ချိန်မှာသူရတ္တလူလင်းဣတ္တေ노လာလိုက်တဲ့ချိန်မှာလည်းပဲဘုရားကဝတ်မြောဝန်းတာသောနှိတ္တေရှင်လန်းစွာပူဇင်းတဲ့စိတ်တွေတပွန်းပွန်းဖြစ်ပေါ်လာလိုက်တဲ့ချိန်မှာနမိတ်တွေကရှိနေတော့မြက်ခွဲရှိမှာလင်းထိန်နေတော့ပဲဖြစ်တယ်မိုးလင်းပေထင်းပြီးတော့ထားလိုက်တာတဲ့နတ်တွေကတက္ကံဖြွင့်ပေးလိုက်တယ်။နတ်တွေကတက္ကံဖြွင့်ပေးလိုက်တဲ့ကံမှာသူရတ္တလူလင်းက ရာတခသ်ကိုသလိုတ်လမမ်ပတမမ်မမလလမပန်နမရ်အရောအလနနင်သွာတသလတကမအသုသလ်ရောပောတ်သလုလကသသတရောလကတလ်ရတုကြရုရုလော်တုရုနှ်အလောင်ကောင်ပုလုပ်တ်မြားလို်တ်ခေ်မါ။ ဥဒတ္တံလုလင်ရေတန်ဓမ္မကြောက်တဲ့စိတ်ထောဒသိတ်ဖြစ်ပေါ်လာရတဲ့ကြောက်တဲ့စိတ်ကအပူဖြစ်တယ်ကြောက်တဲ့စိတ်ဒေါသဖြစ်ပေါ်လာလိုက်တဲ့ချိန်မှာဥဒတ္တံလုလင်ကအာရမံကြောက်တဲ့စိတ်ထောဒနေတဲ့ဖြစ်ပေါ်လာလိုက်တဲ့ချိန်မှာကြောက်တဲ့စိတ်ဒေါသတပုံဖြစ်ပေါ်လာလိုက်တဲ့ချိန်မှာကြောက်တဲ့စိတ်ဒေါသတပုံဝန်ရောက်လာလိုက်တဲ့ချိန်မှာ မြေကိုယ်ရှိနေမိတ်တဲ့အယောင်အလင်းနေကပျောက်သွားလိုက်တယ်ကြောက်တဲ့စိတ်ကအပူဒေါသကအပူဖြစ်တယ်အာရမဏမိတ်ရလ္လာံကပီတိကြောင့်ဒေါမနတာကြောင့်ရတာဖြစ်တယ်ပီတိနဲ့ဒေါမနတာတို့ဟာတဲ့ပီတိနဲ့ဒေါမနတာတို့ဟာမတဲကြဘူးတဲ့ပီတိနဲ့ဒေါမနတာတို့ဟာမတဲကြဘူးတဲ့ဇနိကေလိုပြောလိုက်တဲ့အကောင်တော်တဲ့ ပိဋိနှင့်ဓောမနတာတို့ဟာတဲ့အမေရိကန်နဲ့တယုတ်လိုပါပဲတဲ့မတည့်ကြဘူးတဲ့အာရမပိဋိနဲ့ဓောမနတာရောမတည့်ကြဘူးတဲ့သာအလိုပြောလိုက်တဲ့အာကာမပိဋိဓောမနသူပိတ်ကံတဟံကတာကာယဝိညာဏသရုပ်ရိစာနာဝုစိတာဆိတ်တေတု တင့်ကြောင့်စေတသိက်ပိုင်းပြောင်းထန်လိုက်တာကပီတိပီတိဆိုရတရားသည့်ဓမ္မနသူပိတ်ကံတဟကတာကာယဝိညာဏသရဝိဇာနာဝုစီတာစိတ်တေသူပီတိဆိုရတရားကတောတာကိုမရှင်နိုင်မှုတဲ့ဓမ္မ యోగ ဏ်ေးမှာအရင်တိုင်းပြောင်းထန်လိုက်တဲ့အတွက်ကြောင့်အာရမစေတသိက်ပိုင်းတင်္ခာနည်းကိုကြည်လိုက်ပြန်တော့လည်းပဲဒီတိုင်းမှာပဲတဲ့ပီတိ အာနတောတမုံပြင်စမေပနာပရိကံတမြောက်တွေဒောသောအိတာမစ္စရိယကုတ်ကုတ်စင်္စံတိစရောဧတတေပီတီဥသိတာတေဧဝဓမ္မသင်္ကံကိစံတိတဲ့ဒောသမုံပြင်စမစိုက်ကလည်းပဲပီတိကိုမရှင်မှုတဲ့အားရမပီတိကလည်းဒေါမနတကိုမရှင်မှုဒောသံကလည်းပဲပြင်ပီတိကိုမရှင်မှုတဲ့တူရောနဥဝမတဲ့ကြဘူးတဲ့မတဲ့လိုက်တဲ့အတွက်ကြောင့် သောတစေတ္တုံသတဘုံလွယ်ဝင်လဲရောက်ရောမြဲွက်ရှေ့မှနမိတ်တေအယောင်လင်းနေပြောက်သွားလိုက်တဲ့ချိန်မှာသူတ္တန္တလုလင်ကဘယာဒံငိုရှေ့ဆက်သွားရင်ကောင်းမလားဘယာဒံငိုမသွားရင်ကောင်းမလားလို့စဉ်းစားနေလိုက်တဲ့ချိန်မှာသောတန်နဲ့မှစောင့်နေလိုက်တဲ့ နကေ er ာင်းတမြတ်ကတတိပေးလိုက်တာကအဘိကမမဟာသတိပတေကမမဟာသတိတရေကြီးရှေ့ဆက်တော်လိုက်ပါတရေကြီးရှေ့ဆက်တော်လိုက်ပါလို့တတိပေးလိုက်တယ်တရေကြီးရှေ့ဆက်တော်လိုက်တဲ့ချိန်မှာအာရမဘယံတခင်တောင်းတွေးလိုက်တယ်ဘယံတခင်တစ်ပင်အောက်မှတရင်သုံးချိန်ဆက်နေလိုက်တာ ဧဝရဒလုလင်လာမအေရန်ထန်လိုက်တာကိုတွေ့လိုက်တဲ့အခါမှာဒုတတ္တလူလင်ကဘုရားသခင်ကိုကြည်ပြီးလိုက်တဲ့အခါရောက်တော့တဲ့ရှောက်ထန်လိုက်တာကဘုံတော်ကြည်တော်မူသောမြတ်စွာဘုရားတဲ့ချမ်းချမ်းတန်တအိပ်ပြောပန်းရဲ့လားဘုရားလို့ရှောက်ထန်လိုက်တယ် အောင်တော်ကြီးတော်မူသောမြတ်စွာဘုရားချမ်းမြန်းသာသာအိပ်ပျော်ပါရဲ့လားဘရန်လို့လျှောက်တန်းလိုက်တဲ့ဘရန်သခင်ဘုံတက်ကိုကြည့်လိုက်တာချောင်းကောင်းကောင်းမှနေလိုက်မယ်လို့အောင်းမဲ့နေလိုက်တာခုတော်သစ်ပင်အောင်းမှတရင်တုံချိန်ဆက်နေရန်တောင့်တလိုက်တဲ့ခံရောက်တော်သုဒ္ဒတာလူလင်ရဲ့ဒန္တာမတဏှာရဲ့စိတ်ရဲ့ကရုဏာဖြစ်တဲ့စိတ်ရဲ့တဖွမ်းဖွမ်းဖြစ်ပေါ်လန်လိုက်တဲ့ချိန်မှာ အာရမဘိယတခင်ကိုကြည်ပြလိုက်တဲ့간ရောက်တော်ဘုံတော်ကြည်တော်မူတော်မြတ်စွာဘုရားတေပင်အောင်မန္တရင်သုံးချင်ဆက်ရတာချမ်းချမ်းသာသာအိပ်ပြောပါရဲ့လားဘယံလို့လျှောက်ထန်းလိုက်တယ်။လျှောက်ထန်းလိုက်တဲ့အချိန်မှာတဲ့ဘုရားတခင်ကလျှောက်ပြောလိုက်တာအမေ့စီလိုက်တာကတကားတော်တုတတားတဲ့ နံပါတ်၅ရဲ့တဏ္ဍာမန်ကိလေသာမရှိလိုက်တဲ့အတွကြောင့်သစ်ပင်အောက်မှာအေရ်န်လည်းအိပြောတယ်တဲ့လိုင်ကိုထဲမှာအေရ်န်လည်းအိပြောတယ်တထခြားကျောင်းမှာအေရ်န်လည်းအိပြောတယ်နှစ်ထပ်ကျောင်းမှာအေရ်န်လည်းအိပြောတယ်တဲ့ငားရ်အတဏ္ဍာမန်နံပါတ်၅ကိလေသာမရှိလို့မို့ဘယ်နေရာမှာပဲအေရ်န်အေရ်န်အိပြောတယ်အဲ့ဒါမှန်တာပဲ အချိန်းတန်ရွေရောက်နေလိုက်တဲ့အမျိုးသားပဲဖြစ်ပြီးအမျိုးသမီးပဲဖြစ်ပြဲကာမဂုဏ်တွေဆံလောင်လွန်လိုက်တာမွတ်တိတ်လာလိုက်တာတဲ့အဲ့တက်အာရမန်20အစိတ်အာရမန်30ဝွန်ကျဲမှာအမျိုးသားအမျိုးသမီးများဟာအာရမန်ကာမဂုဏ်တွေဆံလောင်မွတ်တိတ်လာလို့ရှိရင်ဩအဲ့မပြောဘူးရာကရနှိပ်စက်လို့ရှိရင်အဲ့မပြောဘူးဩတက္ကရာမာရံကနှိပ်စက်ရင်အဲ့မပြောဘူးဩအဆင်ပြေသည်တောင်းတော့ အာရိမောငါမှာစနေရှိတာပဲအာရိမောခံစားမလို့မိွယ်မလို့ဆက်ဆံမလို့ကြံလိုက်တဲ့ချိန်မှာအနောက်ရွှေ့ဝင်လာလိုက်တယ်ဆက်ဆံလို့မရပါလားဆိုတော့ဒေါသတွေနှိပ်ဆက်လာလိုက်တယ်အဲ့မပြောဘူးအာရိမောအဲလိုခံစားရင်ကောင်းမလဲစဉ်းစားရင်ကောင်းမလဲလို့စဉ်းစားလိုက်တဲ့ချိန်မှာမောဟနှိပ်ဆက်နေလိုက်တဲ့ချိန်မှာလည်းပဲအဲ့မပြောဘူး သောဘာရောတာမောဟရနှိပ်စက်နေလို့ဆင့်ရင်အိမ်မပြောဘူးတဲ့ဘုရားတခင်ကသူသူတရတလှုပ်လှငူဖြေးလိုက်တာကသူရတန်္ဍမဏံဗတ္တိအချက်ကိလေသာမရှိလိုက်တဲ့အတော့ကြောင့်ဘယ်မှာပဲအိယာအိယာအိတ်ပြောတယ်အရင်မှာဟုတ်ကဲ့လားဖခင်ဘုရားဘုရားတခင်ကိုရှောက်တန်းလိုက်တဲ့တပိတော်ကိုတဲ့ အာရမန <t> ်တဲ့ပွင်ပွင်လင်းလင်းအမေရှိပါရှင်ဘေယကပိတော်ကိုတဲ့ပွင်ပွင်လင်းလင်းအမေရှိပါရှင်ဘေယတပိတော်ကို friendly speaking အာရမန်ပွင်ပွင်လင်းလင်းအမေရှိပါဘေယလို့ကြော်လိုက်တယ်အာရေကံရအောင်တော့အာရမန်အာရတကတော့တဲ့ငါရဲ့အတ္တမနံပါတ်2ဒုစရိုက်မရှိလို့တဲ့ဘယ်မှာပဲအိယာအိယာအိ်ပြောတယ်တဲ့ဒုစရိုက်မရှိတော့ ကာယဒုစရိုင်းမရှိတော့ဘယ်မှာပဲအိယအိယအိပြောရင်အောက်တန်ပေါ့ဘုရားသခင်လက်တက်တော်ုံကအာဇတတ္တဒေဝရနဲ့ပေါင်းလိုက်တဲ့အတွက်ကြောင့်လည်းအာဇတတ္တဟာလေတဲ့ဒေဝရနဲ့ပေါင်းလိုက်တဲ့အတွက်ကြောင့်ဘုရင်ကိုယ်တဲ့ဒေဝရကမြောက်ပင်ပေးလိုက်တဲ့အာဇတတ္တတတန်းကတို့တယ်ကွာတတန်းကတို့တယ် မင်းကလည်းပဲဖခင်ကိုတတ်ပြီးတော့အရှင်ဘရင်လို့ငါလည်းဖခင်တကင်ကိုတတ်ပြီးတော့ဖခင်လို့ပဲဆရာကအရှင်ပြေရာဘောဆုတ်ပြလိုက်တဲ့ခံရောက်တော့အဟုံးမှတ်လို့မို့အရင်မှလောက်လိုက်တယ်ဖခင်ကိုတတ်လိုက်တဲ့ကတတ်ပြီးမှအရင်မှအတိလိုက်တဲ့ခံရောက်တော့ဩငါမှားတော့ပါလားအရင်မှဖခင်တကင်ကအရင်မှငါတတ်ပြီးမှမှားလိုက်တာပါလားငါဖခင် အာရမံငါရဲ့ဖေကိုတတ်လိုက်ပြီးငါသားလေ र, းမွေးဖွားလိုက်တဲ့အချိန်ကျမှဩငါသားလေးကိုငါချစ်တယ်လို့ငါရဲ့ဖခင်ကလည်းပဲငါကိုချစ်မှာပဲဆိုပြီးလိုက်တဲ့ကံရောက်တော့အာရမံတတ်ပြီးမှပါမန်တိလိုက်တယ်သူအမေကိုမေးလိုက်တယ်အမေတဲ့အမေလေးတဲ့အာရမံအမေတဲ့ကျွန်တော်ကျွန်တော်သားလေးကိုချစ်တယ်လို့အာရမံ ကျွန်တော်ရဲ့အဖေကတော့ကျွန်တော်ကိုချစ်ရလားလို့မေးလိုက်တယ်။ကသားရဲ့မင်းအဖေမင်းကိုဘလို့ချစ်တယ်လဲဆိုလို့ရှင်။မင်းကလေတဲ့အာရမန်ကိုယလိုက်တဲ့အချိန်မှာတန်နေရလိုက်တဲ့အချိန်မှာအာရမန်မင်းကငါလေးတဲ့မင်းရဲ့အမေမင်းဖခင်ရဲ့လက်မောင်းတွေးကိုတောက်ကျင်တဲ့စိတ်တွေတပွားပွားဖြစ်ပေါ်လာလို့မူ အာရမန်တင်ပါခင်ငါသူရဲ့လက်မောင်းသွေးကိုဖောက်ပြီးတော့တိုက်တယ်။မင်းဖေးကလက်မောင်းသွေးကိုဖောက်တိုက်တယ်။အာရမဘေးကပညာရှိအမတ်ဒီကပြောကြမ်းလိုက်တယ်။"မွေးဖွမ်းလာတဲ့ကလေးဟာဖောက်ခင်ကိုตัดလိုက်မယ်လို့ပြောလိုက်တယ်။အရာကြောင့်မို့မင်းပရိတန်နေတဲ့ကိုဝါ nga မင်းကိုမမွေးချင်လို့မို့" ဘုံကောအမျိုးမျိုးဖြတ်ချတော်လဲပဲမင်းပါကင်ကလုံကြုံရေးတွေများစွာချထားလိုက်တဲ့အတွက်ကြောင့်ဖြတ်မရလိုက်တဲ့အတွက်ကြောင့်မင်းကိုမွေးပွားလာရမှာမွေးမိကပင်ကပင်လျင်ယန္တုပါဆိုရာတည်နေလိုက်တဲ့အာသာတော်ယဝတ္တုအာသာတတတုတဲ့အာရမန်အာသာတော်ယဝမွေးမိကပင်တန်လျင်တတုယန္တုပဲဆိုရာတည်လိုက်တဲ့အတွက်ကြောင့်အာသာတတလို့နာမီပေးလိုက်တာမင်းကိုမွေးပွားလာပြန်တော်လဲပဲ အာရမံကလေးလေးငုံနေလိုက်တဲ့အချိန်မှန်လည်းပဲခုနာပေါတော့လည်းကခုနာပေါတော့ငုံနေလိုက်တဲ့အချိန်မှန်လည်းပဲအာရမံငါသားအငိုတိတ်ပန်စီတော့ငါသားလည်းရန်လို့ငုံနေတာပဲဆိုလိုက်တဲ့ခံရောက်တော့လည်းကခုနာပြင်းနာကိုလည်းပဲပစတ်တဲ့မှာငုံပြီးတော့ငါသားလည်းအငိုတိတ်အောင်ဆိုပြီးတော့မင်းဖခင်ကအဲ့ဒီလောက်ထိအာရမံလည်းကပြည်တွေကိုမြှို့ချခဲ့တယ်လက်ကိုသူ့ပဲပစတ်တဲ့ငိုထန်းလိုက်တဲ့အဲ့ဒီလောက်ကြီးချက်တန်းတဲ့ အခုတော့မင်းအဖေကမင်းကိုဘလောက်ပဲချစ်နေနေငါတို့လည်းပဲမင်းကိုဘလောက်ပဲချစ်နေနေအခုတော့မင်း啊မင်းအဖေကိုပြန်တတ်ငါရဲ့ခင်မုန်းတဲ့ကိုပြန်တတ်လိုက်တဲ့အခါရောက်တော့ငါစိတ်ဆင်းရဲတယ်လို့မင်းလည်းပဲစိတ်ဆင်းရဲတာပဲလို့ပြောလိုက်တဲ့အခါမှာဩငါဖားငယ်ငါငါ့ကိုဒီလောက်တောင်ချစ်တာပါလားငါတမိတာမားရပဲဆိုပြီးလိုက်တဲ့အခါရောက်တော့စာတသက်ဘရင်ဟာ ကာယဒုစရိုက်ကိုလွန်ကျူးထားလိုက်တဲ့အတွက်ကြောင့်ကြည်潔ခန္ဓာရယ်နန်းတော်ကြည်ထဲမှနေရတော်လည်းပဲအိပ်မပျော်ဘူးတဲ့ကြည်潔ခန္ဓာရယ်နန်းတော်ကြည်ထဲမှနေရတော်လည်းပဲစာတသက်ဘယင်ကအိပ်မပျော်ဘူးတဲ့အိပ်မပျော်လိုက်တဲ့အတွက်ကြောင့်တဲ့အားဒီမှာဘယတကင်ကပြောလိုက်တယ်နံပါတ်1သူ့ရဲ့တဏ္ဍာမအိလေတာမရှိတော့ပေမယ့်အိညာအိညာအိပ်ပျော်တဲ့ နံပါတ်နဲ့ကာယတုစရိုင်းမရှိတော့ပေမှာပဲအိယအိယအိတ်ပြောတယ်လို့ဘုရားသခင်ကသုဒ္ဒရာလူလင်ကိုရှင်းပြဟောပြလိုက်တဲ့အချိန်မှာတဲ့အားဒီမှာသုဒ္ဒရာလူလင်ကတရားတို့တရားမြတ်တွေရပီးလိုက်တဲ့ခံရောက်တော့ဘုရားသခင်ကိုအော်အစ်ပင်အောက်မှတရင်တုံချိန်စလုံးမဖြစ်ပါဘူးတဲ့ဘုရားသခင်ကိုတဲ့ အာရမအကြောင်းဆောင်ပြီးတော့ကိုကိုွယ်မှာဖြစ်မှာပဲစေတမင်းသားဒီကိုတွားပေးလိုက်တဲ့ကံရတော့ဥရင်ကြီးကိုဝယ်ပြီးတော့ကြောင်းဆောင်ပြီးတော့ကိုကိုွယ်မှာပဲဆုပ်ပြီးတော့စေတမင်းသားဒီတွားဥရင်ကြီးကိုဝယ်စေတော်ဝန်ကြောင်းဆောင်ပြီးတော့ကိုကိုွယ်လိုက်တဲ့အာရာကြောင့်ပေါ့အာရမန်စေတမင်းသားဒီကံဥရင်ကိုဝေထမ်းလိုက်တဲ့ဝေထမ်းလိုက်ပြီးတော့ကြောင်းဆောင်လိုက်တဲ့အတွက်ကြောင့်ကြောင်းတော်မီကိုလည်းပဲစေတော်ဝန်ကြောင်းလို့ခေါ်လိုက်တယ် အာရကြောင့်ဘုရားအခင်ကပြောလိုက်တာကတရားမှမြင်ပေါ်ဒူဝံတရားတို့ကအေမြချမ်းသာတရားအဓုအာရမချိနုဝန္တံဆောင်ယူပေခင်းဝေပေဒုက္ခအဲ့ဒီလိုသောမနတ္တနဲ့ပီတိတရားနှစ်ပါးနဲ့မှတ်ပေးမယ်သို့လို့ရှိရင်တို့ယောဂီတွေလည်းပဲဘုရားကောင်းလာမှာပဲဖြစ်တယ်လူဘွားကြီးရောက်လန်းလို့ဘုရားသန္တနာတော်နဲ့တွေ့ကြုံနေရလို့မို့တို့ရောကောင်းတရားကိုနာကျနေရလို့မို့ ဘ야သိစိတ်ကဗုဒ္ဓရိယတို့ကောင်းနေရဲ့ toByteArray လမ်းကြောင်းကို nga လိုက်နိုင်ရပေတယ်။သ야ပစ္စေကဗုဒ္ဓရိယတို့ကောင်းနေရဲ့အချင်းမျက်ကို nga ကျင့်ကြံနိုင်ရပေတယ်။ဆိုပြီးတော့ဝမ်မြော့ဝန်တန်ဆောင်နဲ့တဲ့ဆွမ်းလမ်းဆွာ။အာရမန်တောမနတတဲ့ပီတိနှစ်ပါးနဲ့မှတ်ပေးမယ်ဆိုလို့ရှင်ရန်။နမိတ်တဲ့ရောဆုံဆုံဆူဆူရလာမှာရောက်လာမှာဖြစ်တယ်။ အမယ်မြာသေးတဲ့ပုံကိုယ်လည်းရလာမှာရောက်လာမှာဖြစ်တယ်ရလာရောက်လာလိုက်တဲ့ပုံကလည်းပဲလင်းလာမှာဝင်လာမှာအာကောင်းလာမှာဖြစ်တယ်အပယ်လေးပုံကိမှလည်းပဲငရေတရိဆန်ပြိုက်တာဒုရကေဆိုတဲ့ပဲလေးပုံပေးမှလည်းကင်းဝဲမှာပဲဖြစ်တယ်တရားကတော့ဒီလောက်ပါပဲဒီတရားတော်ကဏချရလိုက်တဲ့ဓမ္မဒုံတော်ကုဇုကံစေတနာဆောင်ထိန်ချန်လိုက်တဲ့တိရန်ကုဇုကံစေတနာ ကျေရန်ကြောသာပေါ်မြာအားထုတ်ကြလိုက်တဲ့ဘာဝနာမယံကုသကံစိတနာဤစိတနာပေါင်းစုမြတ်ကောင်းမှုတွေကြောင့်မအိုရမနာယမရေရာရောကကတိန်တို့မှချုပ်ငိင်းရိယာပြတော်မဲ့ဘူနိုင်ဘံကိုလွယ်ကူသောအကျဉ်းလ мян တော်သိညာတို့ဖြင့်ရှားလွယ်ရှားလွယ်မြေမောင်းပြလွယ်နိုင်ချာပါစေကုန်တည်း။